မငေရာမင်္ဂလာပါရှင်မွန်ဒရဲအေဂျင်စီရဲ့ပတ်စဉ်ချမ်းရည်တောင်းထက်ချက်စီစဉ်ကနေပြန်လဲကြိုးဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့မွန်ဒရဲအေဂျင်စီရဲ့ပင်တိုင်းဆောင်ပါရှင်ရေးသားထားတဲ့စစ်အာဏာသိမ်းပြီးတစ်နှစ်အကြာဆိုတဲ့ကောင်းစင်နဲ့တင်ဆက်ပေးသွားမှာပါပုံမှာ419ရာနိုင်ငံတော်အားအရေးပေါ်အခြေအနေကြေညာလိုက်သည်မြန်မာနိုင်ငံမှာစစ်အာဏာသိမ်းမှုနှစ်ပတ်လည်ပြည့်လာပြီးမို့နိုင်ငံရေးကက်ခတ်သမားတွေကြိုတင်ခန့်မှန်းထားတဲ့အတိုင်းပါပဲတပ်တန်းတစ်နှစ်ပြည့်သွားတဲ့အရေးပေါ်အခြေအနေကိုနောက်ထပ်6လတပ်တန်းထိုးဖို့နာဆာကကောင်စီကစောင့်ဖြတ်ခဲ့တာကိုဇန်နဝါရီ31ရက်နေ့ကကြေညာထောက်ပြန်ခဲ့ပြီးပါပြီစစ်အာဏာသိမ်းခဲ့တာအချိန်အနည်းတစ်နှစ်ပြည့်သွားတဲ့ဆိုရပေမဲ့နိုင်ငံသမုံးလောင်းလို့လို့မှာတော့တိုက်ခိုက်မှုတွေအရှိန်ဟောင်းနဲ့ဆက်လက်ဖြစ်ပေါ်နေပြီးဒီမိုကရေစီလမ်းကြောင်းပေါ်ပြန်ရောက်အောင်ရွေးကောက်ပွဲကျင်းပဖို့လိုနေသေးတာကြောင့်အရေးပေါ်အခြေအနေကာလကို6လတက်တန်းထပ်ထို့ဖို့ကာကွယ်ရေးနဲ့လုံခြုံရေးကောင်စီစီဝေးမှာဆောင်ပြတ်ခဲ့ကြတဲ့ဆိုပြီးယာယီသမ္မတဦးမြင့်ဆွေလက်မှတ်နဲ့ကြေညာချက်ထောက်ပြန်ခဲ့ပါတယ်စစ်အာဏာသိမ်းနှစ်ပတ်လည်နေ့ဖြစ်တဲ့ဖေဖော်ဝါရီလတရက်နေ့မတိုင်ခင်တရက်မှာအခုလိုတက်တန်းထုတ်ခဲ့တာဟာအော့ဆရာတော့မဟုတ်ပါဘူးအမှန်တကယ်စစ်အာဏာသိမ်းခဲ့တာကိုစစ်အာဏာထိန်းထားတဲ့ဆိုပြီးတပ်တန်းဆက်သွိုးနိုင်အောင်2008ခေတ်ဥပဒေမှာပြတ်ထန်ပေးထားခဲ့တာပါအခုလိုတပ်တန်းသွိုးလိုက်တာဟာတိုင်းပြည်ကိုစစ်တပ်ကထာဝရ6ခံရဲ့အကောင့်ထက်ပေါ်နေတာဖြစ်တယ်လို့အတိုက်ခံဒီမိုကရေစီအင်အားစုတွေဘက်ကထောင်စံတိုင်းဝေဖန်ပြောဆိုကြပါတယ်လက်ရှိအနေထားရတိုင်းပြည်နဲ့ပြည်နယ်တချို့မှာဖြစ်ပေါ်နေတဲ့စစ်ရဲအရှိန်ဟောင်တွေကလည်းအာဏာသိမ်းထားတဲ့တနည်းအတွင်းမှာမြင့်မလာခဲ့တယ်လို့ဘေးထဆိုးကျိုးတွေဖြစ်တဲ့စစ်ပေးတခတဲ့တွင်နဲ့အတူဖြစ်ပေါ်လာတဲ့အထွေထွေအချက်တွေကလည်းတနေ့ထက်တနေ့ပိုပြီးများပြားနေတာမို့ပုံမူကြီးမားတဲ့အချက်တွေနဲ့ကြောင်တွေ့လာနိုင်မယ်လို့ကမ္ဘာကုလသမဂ္ဂကသတိပေးနေပါတယ်။လွန်ခဲ့တဲ့နှစ်2000ကျော်အရင်ပိုချမှုကြီးဆော့မောင်လက်ထက်က1998ခုနှစ်စစ်အာဏာသိမ်းပြီးကြတဲ့ကတိုင်းနဲ့ခြေတဲ့စစ်ပြေဒုက္ခတွေဟာထိုင်းဒုက္ခတဲ့စခန်းတွေမှာတောက်တင်နေဆဲဖြစ်ပါတယ်။လွန်ခဲ့တဲ့ဆယ်စုနှစ်တစ်ခုအတွင်းတနင်္ဂနွေပြစ်ခတ်တိုက်ခိုက်မှုရစဲရေးသဘောတူစာချုပ် NCA လက်မှတ်ရေးထိုးပြီးကမှပြန်လည်ဖြစ်ပေါ်လာတဲ့စစ်ပေးစစ်တမ်းတွေကြောင့်ပြည်တွင်းမှာ ON ဆုတ်ခွာထွက်ပြေးနေရသူ9တိုင်လောက်ရှိနေခဲ့ပြီးဖြစ်တဲ့အနေအထားမှာမနေ့ကအာဏာသိမ်းပြီးနောက်ပိုင်းလက်ရှိဖြစ်ပေါ်နေတဲ့တိုက်ပွဲတွေကြောင့် ON ဆုတ်ခွာထွက်ပြေးရသူ14000ကျော်ထပ်တိုးလာပြီးအင်းဒီချင်းဖြစ်တဲ့ထိုင်းနဲ့အန္တရာယ်နိုင်ငံနဲ့ဆက်တွေမှာထောင်နဲ့ချီတဲ့စစ်ပြေဒုက္ခတွေထပ်ပြေးနေရဆဲဖြစ်ပါတယ်။တမတော်ကမြေပြင်မှာတာလွန်စစ်အင်အားနဲ့ထိုးစစ်ဆင်မှုတွေဆက်လက်လောက်ဆောင်နေပြီးလေကြောင်းပစ်ကူတွေနဲ့တိုက်ခိုက်လာတဲ့ကိုသတင်းတွေမှာဖော်ပြနေပါတယ်။ကချင်၊ကယား၊ကရင်ချင်း၊ရှမ်းပြည်နယ်တွေနဲ့စကိုင်း၊မကွေး၊ပဲခူးနဲ့တနင်္သာရီတိုင်းစတဲ့တိုင်းနဲ့ပြည်နယ်ကိုခုကမြို့နယ်ပေါင်း44မြို့နယ်မှာလေကြောင်းကနေတိုက်ခိုက်နေတယ်လို့ဆိုပါတယ်။သို့တော်လည်းလေရင်မကလို့ပါပဲလလားစစ်တပ်ကိုကြောက်တဲ့စိတ်မရှိတော့ဘူးလို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF ကောင်ဆောင်တို့ပြောဆိုခဲ့တာကို RFA ဒင်းထဏကခုလိုဖော်ပြခဲ့ပါတယ်။စစ်တပ်ကိုကြောက်တဲ့စိတ်ကအမြင့်ပြတ်သွားပြီ။ကျွန်တော်တို့ဘက်ကလေရင်မကလို့ဟိုပါပဲလလားဗျာ။တို့ဘက်ကလက်နဲ့ကြည့်ကြတော့ထုတ်တယ်ဗျာ။ရေရေရနေချက်လောက်ထုတ်ရင်ငူသွင်းမိုင်းနေပဲလားပြစ်ပြစ်ဟိုစိတ်တည်းလက္ခဏာသုံးပါပြီဒီပညာအာမြင့်နေပေါ့နော်ကျွန်တော်ရှိတာရေဘော်တွေကကြောက်တဲ့စိတ်လုံးဝရှိမှာမဟုတ်ဘူးပြီးတော့သူတို့ကိုယ်တိုင်ကအဲ့ဒီလက်နဲ့ကြီးကိုသုံးနေရပါပြီဆိုတော့အခြေအနေမျိုးဟာသူတို့တော်တော်လေးကိုအေးနေနေလို့အဲ့ဒါကြီးသုံးရတာကချင်ပြည်နယ်မှာ10မြို့နယ်စကိုင်းတိုင်း18မြို့နယ်ကယားပြည်နယ်9မြို့နယ်ရရင်ပြည်နယ်10မြို့နယ်မကွေးတိုင်းနဲ့ချင်းပြည်နယ်မှာ2မြို့နယ်စီရှမ်းပြည်နယ်မှာ10မြို့နယ်ပဲခူးတိုင်းနဲ့တနင်္သာရီတိုင်းမှာ10မြို့နယ်စီမှာတိုက်ပွဲပြင်းထန်နေပြီးစစ်တပ်ဘက်ကလက်နက်ကြီးနဲ့လေကြောင်းပစ်ကူတွေလောက်ဆောင်နေရတယ်လို့သတင်းတွေမှာဖော်ပြထားပါတယ်။ဒါကိုအစံဖက်ဖွဲ့စည်းနှစ်နေရေးလောက်ဆောင်နေတယ်လို့နှာဆကကောင်စီပြောခွေရပို့ကြောက်စော်မင်းထွန်းကမီဒီယာတွေကိုခုလိုပြောပါတယ်။တိုက်ပွဲဖြစ်တဲ့နေရာမှာတော့ဒါပြည်တွင်းမှာရှိနေတဲ့အစံဖက်နှစ်နေရေးပဲ NUG PDS RPH အဖွဲ့နဲ့ပတ်သက်ပြီးအကြံပေးအဖွဲ့ကြီးညာပြီးတော့ဖြစ်တယ်။အကြံပေးအဖွဲ့နဲ့သူတို့ရဲ့ရှိမှုနဲ့တုံ့ပြန်မှုပေါ်မှာလိုက်တော့ကြလိုအပ်တဲ့အင်အားတော့အသုံးပြုမှာပဲဖြစ်ပါတယ်။ PDF အကြံပေးအဖွဲ့တွေနဲ့ကတော့ချောင်းချောင်းပစ်ခတ်တာမျိုးတွေရှိတယ်၊ရဲဝင်နဲ့တိုက်ခိုက်တာမျိုးတွေရှိတယ်၊မိုင်းထောင်မိုင်းဆွဲတိုက်ခိုက်တာမျိုးတွေရှိတယ်။အနိုင်ရပြီဆိုတော့ပဲ PDF အဖွဲ့ကလုတ်တယ်လို့ပြောတာပါဗျာ။ပေပြီဆိုရင်တော့ရွာသားလို့ပဲနာမည်တက်တာပေါ့။တခုဖြစ်လာပြီဆိုတာနဲ့တကယ်နဲ့
အိုက်မရှိနေတဲ့တာမန်ရွာသူရွာသားတွေဆိုတာလည်းရွာထဲမှာမနေတော့ပါဘူးအကြဝင်းနဲ့ပဲ PDF တွေလှူရှားနေတာမျိုးရှိပါတယ်ပြီးခဲ့တဲ့2023ခုနှစ်ဒီဇင်ဘာလတလတာတွင်မှာပဲ KNU ကရင်မျိုးသားစီရင်လက်အောက်ခံကရင်မျိုးသားကာကွယ်ရေးတပ် KNLA ကရင်မျိုးသားကာကွယ်ရေးတပ် KNDO နဲ့ဗမာတမတော်တို့အကြားပြစ်ခတ်တိုက်ခိုက်မှုပေါင်း130ကျင်းဖြစ်ပွားခဲ့တယ်လို့ KNU ကသတင်းထုတ်ပြန်ထားပါတယ်ဆင်အနာတိုင်းတဲ့အတွင်းမှာတော့ကရင်နေပြည်နယ်မှာတိုက်ပွဲတွေကြောင့်ဒေသခံ3,000ကျော်ဟာအိုအန်ဆုခွာပြီးစစ်ပေးတံကိုခံနေကြရပါတယ်လက်ရှိချိန်ထိကရင်နေလူမှုအသင်းဖွဲ့များကွန်ရက်မှကောက်ယူထားတဲ့စစ်တမ်းအရအယက်တပြည်သူတပ်ဖြတ်ခံရမှု198ဦးရှိနေတာကိုဖော်ပြထားတယ်လို့2023ခုနှစ်ဒီဇင်ဘာလ24ရက်နေ့မှာလဲပရုဆိုမြို့နယ်မူဆိုချစ်ရွာနေမှာအယက်တပြည်သူ40ကျော်အစုလိုက်ပြောင်းလိုက်မိရှုတပ်ဖြတ်မှုတွေခံလိုက်ရပါတယ်။နဂိုကရဲကကပအစင်းရဆောင်စင်းဝင်နဲ့အနည်းချင်းနိုင်ငံတွေကအောက်ခြေတန်းအလောက်တွေကိုတော်ရောက်လောက်လောက်ကင်နေရတဲ့မိမိတို့နိုင်ငံဟာCOVID-19 နဲ့ဆေးအနာတိုက်မှုထိုးနှက်ချက်နှစ်ခုကြောင့်တစ်နှစ်အတွင်းမှာလူတန်းပေါင်းများစွာအလောက်ကံတွေအသက်မွေးဝန်းကျောင်းလုပ်ငန်းတွေဆုံးရှုံးခံလိုက်ရပြီးပန်းစနစ်ယိုယွန်းသွားတဲ့အတွက်မြန်မာစီးပွားရေးကလည်းပျက်စီးသွားပါတယ်။မြန်မာကျပ်ငွေတန်ဖိုးထိုးဆိုင်ချဆင်းသွားပြီးစားတောင်းစီ၊တက်မြေဩစာ၊ဆက်ပြုတ်ရေးနဲ့ဆက်ဆက်ပစ္စည်းတွေ၊လောင်စာတွင်းကောင်တွေ၊တည်ယူပို့ဆောင်ရေးဆက်တွေမြင့်တက်သွားလို့အခြေခံစားရကောင်ဈေးတွေတက်ကောင်းလာမှုမျိုးကြီးတွေကလူတွေရောတောနေပြည်သူများစုပါမကြမ်းဆင်းရဲနှောက်ပါမှုတွေကတစ်နေ့ပြီးတစ်နေ့နှစ်သက်ထက်နှစ်လာလေဖြစ်လာပါတယ်။ဆရာဝန်တွေ၊စက်မရေးဝန်ထမ်းတွေ၊ဆရာဆရာမတွေကလူထုအာဏာဖိစံရေးလှုပ်ရှားမှု CDM မှာထိုက်တန်ကပါဝင်လာကြပြီးအများစုကနှဆကကောင်စီလက်အောက်မှာအလောက်လောက်ဖို့ညှဉ်းဆန်းကြတဲ့တော့အများပြည်သူဝန်ဆောင်မှုကလည်းပြိုလဲသွားပါတယ်။နောက်ဆက်သွားတက်ရောက်မှုတွေကတော့ကျမရေးစနစ်ဖျို့ဖျဲဖြစ်သွားပြီးစာတင်ကျောင်းခန်းတွေမှာလည်းဆရာနဲ့ကျောင်းသားနဲ့ပဲရှိပါတော့တယ်။ဒေါ်လာနဲ့ပေးချေရတဲ့ရစစ်တမ်းအစီမံကိန်းတွေကိုဖျက်တိုင်လိုက်ရလို့တနိုင်ငံလောက်မှာလည်းမိကမကြာခဏပြတ်နေပါတယ်။ကုလသမဂ္ဂရဲ့ခန့်မှန်းသွက်ချက်မှုရမြန်မာနိုင်ငံမှာလက်ရှိဆင်းရဲတဲ့ဘဝရောက်နေသူတွေဟာ 24.8 ရာခိုင်နှုန်းရှိနေတာကနေ 46.1 ရာခိုင်နှုန်းထိနှဆတိုးလာနိုင်တယ်လို့ဆိုပါတယ်။မြို့ပြဆင်းရဲမှုဟာ2019ခုနှစ်တုန်းက 17.1 ရာခိုင်နှုန်းရှိခဲ့တာကနေအခုလာမယ့် 2022 ခုနှစ်ထဲမှာ 18.2 ရာခိုင်နှုန်းထိတောင်းဆမြင့်သွားလိုက်မယ်လို့လည်းကုလသမဂ္ဂကခန့်မှန်းထားပါတယ်။UNDP ရဲ့စစ်တမ်းကိုဖြေဆိုတဲ့မြို့ပြနေသူတွေရဲ့တဝက်ဟာသူတို့မှာစူဆောင်းထားတဲ့ငွေတွေမရှိတော့ဘူးလို့ဆိုပါတယ်။အချောက်အဖြစ်ဆိုရရင်အာနာတန်းတူဘက်ကရောအာနာတန်းခံရတဲ့ဘက်ကပါဘယ်ဘက်ကမှတဖက်နဲ့တဖက်ကိုအသေးလည်းမထိုးနှက်နိုင်တဲ့အခါရေရှည်ပုံမအချမ်းဖက်တဲ့ထိုက်တိုက်တွေ့မှုတွေကိုရှောင်လွှားလို့မရနိုင်တော့ဘဲနဲ့ဈာညက်နေမှာကတော့တမန်ပြည်သူတွေပဲဖြစ်တယ်လို့တင်ပြရင်းအခုတစ်ပတ်ငင်းချမ်းရေးတောင်းတချက်အစီအစဉ်ဒီမှာတင်ရနာပြစီရှင်ဒီတစ်ပတ်ငင်းချမ်းရေးဆောင်ပါကိုမွန်တရင်အေဂျင်စီရဲ့ပင်သင်းဆောင်ပါရှင်မင်းတုတရေးသားထားပြီးကျမမစ္စတာနွန်ကတင်ပြထားပါတယ်အားလုံးကိုကျေးဇူးတင်ပါတယ်